မန္တလေးမြို့ Diamond Plaza Promotion Area မှာဇွန်လ6ရက်နေ့ညနေပိုင်းက Mr. Universal Ambassador မြန်မာ2018မြန်မာကိုစားပြုအလှမောင်ရွေးချယ်ပွဲရဲ့ National Costume နဲ့ Talents Show ပြိုင်ပွဲကျင်းပခဲ့ပါတယ်။အဲ့ဒီပြိုင်ပွဲမှာပြည်내နဲ့တိုင်းဒေသကြီးမြို့အသီးသီးကကိုစားပြုအလှမောင်တွေဝင်ရောက်ရှင်ပြိုင်ခဲ့ပြီးစုစုပေါင်း32ဦးပါဝင်ရှင်ပြိုင်ခဲ့တာဖြစ်ကာ National Costume ရှင်ပြိုင်ခြင်းနဲ့ Talent Show ရှင်ပြိုင်ခြင်းတွေပြုလုပ်ခဲ့ပြီးဆုရရှိသူတွေကိုအမှတ်ပေးရွေးချယ်ပြီးချီးမြှင့်ခဲ့တာဖြစ်ပါတယ်။ပြိုင်ပွဲမှာရိုးရံဝတ်စုံတွေမိမိတို့ကိုယ်ပိုင်စိတ်ကြိုက်ဒီဇိုင်းတွေနဲ့ဖန်တီးထားတဲ့ဝတ်စုံတွေရိုးရံရင်ကျိမှုဒလေးတွေဒေသထွက်အသီးအနှံနဲ့ပန်းတွေဝတ်ဆင်ပြသခဲ့ပြီးတအူးကို2မိနစ်နှုံနဲ့မြမရိုးရံအကတွေဓာတ်တိုင်းအကသချင်းဆိုတာတွေနဲ့ပုံစံအမျိုးမျိုးဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်။ဒီပြိုင်ပွဲရဲ့နောက်ဆုံးအဆင့်မြမကိုစားပြုအလှမောင်ရွေးချယ်ပွဲကိုဇွန်လ16ရက်နေ့မှာမန္တလေးမြို့ဟိုတယ်မာဗယ်မှာကျင်းပပြုလုပ်သွားမှာဖြစ်ပြီးရွေးချယ်ခံရသူဟာ2018ခုနှစ်အတွင်းအင်ဒိုနီးရှားနိုင်ငံမှာကျင်းပပြုလုပ်မဲ့နိုင်ငံတကာပြိုင်ပွဲမှာမြမကိုစားပြုအဖြစ်ဝင်ရောက်ရှင်ပြိုင်ရမှာဖြစ်ပါတယ်။